ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကိုလာဆိုးဝေးရေးသားဘာသာပြန်ထားတဲ့ရင်းနှီးဖွဲ့ကြီးရဲ့2023မြန်မာနိုင်ငံရေးစီးရေးစီးပွားရေးသုံးသက်ချက်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ် RICS Assisting Networking A Chain ဟာကမ္ဘာပေါ်ရှိကုမ္ပဏီကြီးများအတွက်၎င်းတို့ရင်းနှီးမြှုပ်နှံလိုတဲ့ဒေတာများရဲ့အခြေအနေနဲ့ဖြစ်ပေါ်လာနိုင်သည့်များကိုလုပ်ငန်းသဘောအရဗတ်လိုက်မှုကင်းစွာနဲ့အရှိကိုအရှိအတိုင်းအခကြေးငွေယူကသုံးသက်တင်ပြရတဲ့အဖွဲလို့လူသိများထင်ရှားပါတယ်။ယခုအဆိုပါဝက်ဆိုက်ရဲ့ကမ္ဘာရေးအများသုံးသက်နေတဲ့ Strackforma 2-year and counting the state of Myanmar's post-coup conflict ဆိုတဲ့ခေါင်းစဉ်နဲ့သုံးသက်တင်ပြထားတာကိုအခမဲ့ဖတ်ရှုခွင့်ရပြီးကောက်နှုတ်တင်ပြလိုက်ပါတယ်မြန်မာစစ်ကောင်စီဟာအာဏာသိမ်းခဲ့ဒီမှာနှစ်နှစ်ရှိလာပြီဖြစ်တော့လေစစ်မျက်နှာအသီးသီးမှာရှင်မတိုးနောက်မဆုတ်နိုင်ဖြစ်နေ၍တရားဝင်မိအရက်သားဆိုရပုံစံမျိုးထွက်ပေါ်မလာနိုင်ဖြစ်နေရပါတယ်ထို့အတွက်နိုင်ငံတွင်ပြည်တွင်းစစ်စီးပွားရေးကြဆင်းလာမှုနဲ့နိုင်ငံတကာရဲ့ဝိုင်းကျင်ထားမှုကိုဆက်လက်ကြုံတွေ့နေရအောင်မှာဖြစ်ပါတယ်အနာသိမ်းပြီးနောက်ပြန်လာခဲ့တဲ့အရေးပေါ်အခြေအနေဟာဇန်နဝါရီ31ရက်မှာတက်တန်းကုန်ဆုံးသွားခဲ့ပြီဖြစ်လို့အများကထိုအခြေအနေကိုခွင်ကောင်းယူကာအတွင်ကူးပြောင်းရေးကောင်စီပုံစံမျိုးနဲ့နိုင်နိုင်နင်းနင်းထိမ့်ချုပ်လာမဲ့ရွေးကောက်ပွဲမှာတဆင့်နိုင်ငံတကာကလက်ခံလာလောက်ပြီးရင်းနှီးမြှုပ်နှံမှုများဝင်ရောက်လာနိုင်တဲ့အစိုးရမျိုးဖန်တီးလာနိုင်တယ်လို့ခန့်မှန်းခဲ့ကြပါတယ်သို့တော့ကာလွန်ဟာရွေးကောက်ပွဲမကျင်းပမီငြိမ်းဝပြီးပြားမှုထိမ့်သိမ်းရန်လိုသည်ဆိုကတတရအကျဉ်းတက်တန်းတိုးလာခဲ့ပါလေ။ဤသို့ဖြင့်အာနာသိန်းခေါင်းဆောင်မင်းအောင်လှန်ရာဩဂုတ်လ၁ရက်နေ့အထိအာနာကိုဆက်လက်ထိမ့်ချုပ်သွားနိုင်ခဲ့ပါလေ။အခြေအနေများဆက်ပြီးတိုးတက်မှုရှိမလာပါကလည်းစထုတ်တာအကျဉ်းအဖြစ်ဆက်ပြီးတက်တန်းတိုးလာပွဲရှိနေပါလေ။သို့သောစစ်တပ်ဟာအာနာသိမ်းပြီးကလေးကလွတ်လပ်ရေးရပြီးနောက်အကြီးမားဆုံးသောလက်နက်ကင်ပုံကံမှုကြီးနဲ့ရင်ဆိုင်နေရပြီဖြစ်ပါလေ။ယခုကတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့များနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များဟာကြီးတဲ့ဒေသအများစုပါဝင်တဲ့နယ်မြေအမြောက်များကိုထိန်းချုပ်လာနိုင်ပြီဖြစ်ပါတယ်။ဆက်လက်ပြီးလည်းတိုက်ပွဲများဖော်ဆောင်နေပြီဖြစ်လို့နိုင်ငံတွင်းလုံခြုံစိတ်ချရတဲ့နယ်မြေဟူ၍အနည်းငယ်သာကြံရှိလာတော့မှာဖြစ်ပါတယ်။အနောက်နိုင်ငံများဟာအာဏာသိမ်းပြီးနှစ်နှစ်မြောက်မှာနောက်ထပ်ပိတ်ဆို့ဒဏ်ခတ်မှုများချမှတ်လာကြပါတယ်။ထို့ထက်မှနိုင်ငံပိုင်ရင်းနှံတဲ့တဘာဝတံငွေလုပ်ငန်းပါလာခြင်းဟာတိတိတသားအရှိန်မြင့်လာခြင်းလို့ယူဆ၍ရပါတယ်။ယခင်ကအနောက်နိုင်ငံများဟာတိုင်းပြည်စီးပွားရေးလက်ရှိထက်ပို၍စိုးရွားလာမည်ကိုစိုးရိမ်လာ၍ရင်းနှံတံငွေလုပ်ငန်းအပေါ်ပိတ်ဆို့ဒဏ်ခတ်ရန်လက်တွန့်နေခဲ့ကြခြင်းဖြစ်ပါတယ်။ရင်းနှံတဲ့တံငွေလုပ်ငန်းအစစ်တပ်တွေအဓိကဝင်ငွေရရာရကြောင်းဖြစ်နေ၍နှစ်စဉ်ဒေါ်လာ 1.5 ဘီလီယံထိရရှိနေလို့ယခုလိုပိတ်ဆို့ဒဏ်ခတ်လာခြင်းကြောင့်၎င်းတို့အတွက်နိုင်ငံခြားရန်ငွေရရာရကြောင်းယုံနေလာဖို့ရှိနေပါတယ်နှစ်နှစ်ကြာမြဖာတိဘာသာနေလာခဲ့ပြီးနောက်ယခုလိုစီးပွားရေးဒဏ်ခတ်ပိတ်ဆို့ရန်ဆုံးဖြတ်ချက်များချမှတ်လာခြင်းနဲ့ကုလသမဂ္ဂအဖွဲ့အစည်းမှနှုတ်အားဖြင့်အပြင်းထန်ဝေဖန်ရှုတ်ချလာမှုများကြောင့်နောက်နိုင်ငံများရဲ့မူဝါဒရေးဆွဲသူများရဲ့စိတ်မှာမြမအရေးဟာထိတ်ဆုံးကရှိလာတော့မှာဖြစ်ပါတယ်။သို့တော်လည်းနောက်နိုင်ငံများအားစင်ကာပူနဲ့ထိုင်းကဲ့သို့မဟာမိတ်များအပေါ်ပြစ်ဒဏ်ခတ်လူစိတ်မရှိမှုနဲ့ဒေသတွင်းနိုင်ငံများအနေနဲ့လက်ရှိအနေအထားကိုမဆိုးလာဟုလက်ခံထားမှုများကြောင့်အာဏာသိမ်းအဖွဲ့ဟာငွေကြီးကြီးပိုင်းမှာဆက်၍အသက်ရှူချောင်နေဦးမှာဖြစ်ပါတယ်။အထူးသဖြင့်စင်ကာပူရဲ့ကြီးမားကျယ်ပြန့်လာတဲ့ဗန္ဒာရေးစနစ်ကိုအမိပြုပြီးစစ်တပ်ဟာတတိယအဖွဲ့အစည်းများနဲ့ဆက်သွယ်နိုင်နေသဖြင့်လက်နဲ့ရောင်းချမှုပိတ်ပင်ခြင်းနဲ့စီးပွားရေးဒဏ်ခတ်မှုများကိုတိမ်းရှောင်နိုင်နေစေပင်ဖြစ်ပါတယ်။ထိုင်းကလည်းဒဏ်ငွေလိုအပ်ချက်ရဲ့15ရာခိုင်နှုန်းကိုမြန်မာအမိတဲပြုတ်နေရပါတယ်။2023မှာအာဆီယံအဖွဲ့အတွင်းမြန်မာအဝေးဖန်ဆုံးဖြစ်တဲ့အင်ဒိုနီးရှားဟာလက်ကျဥက္ကဋ္ဌဖြစ်လာတော့လေစစ်တပ်ရဲ့အကြမ်းဖက်လုပ်ရများကိုထိန်းချုပ်နိုင်ရန်ကြံအဖွဲ့ဝင်နိုင်ငံများပေါ်စီယုံရေးမရဖြစ်နေစေပင်ဖြစ်ပါတယ်။တရုတ်နဲ့ရုရှားကလည်းအာဏာသိမ်းဖွဲ့ရာမတိမတာဖြင့်လက်နက်များစစ်ပစ္စည်းများနဲ့နိုင်ငံတကာမျက်နှာစာများတွင်ထောက်ခံနေစေဖြစ်ပါလေ။အထူးသဖြင့်တရုတ်အတွက်မြန်မာဘူမိ
မဟာဗျူဟာအနေထားရလွန်စွာအရေးကြီးနေတဲ့နိုင်ငံလဲဖြစ်နေပြန်ပါတယ်မြန်မာရဲ့ပြည်တွင်းစစ်ဟာနှစ်ဖက်စလုံးကနိုင်ရမယ်လို့တွက်ဆမှုများနဲ့မြန်မာပြည်သူများကစစ်တပ်ပေါ်မုန်းတီးယွန့်ရှာမှုများရှိနေ၍ရေတူနဲ့အလေလက်ကာလအပိုင်းခြားတွင်ဆုံးသက်နိုင်ပွဲမရှိသေးပါဘူးထိုကာလများအတွင်းစစ်တပ်ဟာရဲသားစုရအဖွဲ့ပုံစံအသွင်ပြောင်းနိုင်ပြီဆိုက၎င်းတို့လိုအပ်နေတဲ့အသိမှတ်ပြုခံရမှုနဲ့ယင်းဒီမြုပ်နှံလူသူများရဲ့ယုံကြည်မှုအထိုက်လျောက်ပြန်ရလာနိုင်စရာရှိနေပါတယ်စစ်တပ်ဟာထိုကဲ့သို့သောအစိုးရမျိုးကိုမျက်နှာပြောင်တိုက်ပြီးဖန်တီးနိုင်ခဲ့လျင်ပင်အာဆီယံနိုင်ငံအတွင်းတွင်သာအခြေအနေကောင်းလာဖို့ရှိနေပါတယ်။သို့သောစစ်ကောင်စီနှင့်၎င်းတို့တပ်များအားတမိုင်းစဉ်တလျှောက်အပြင်းထန်ဆန့်ကျင်တိုက်ခိုက်ခဲ့ကြတဲ့တိုင်းရင်းသားအဖွဲ့များနဲ့ဗမာလူမျိုးများအကြားထူးထူးခြားခြားပေါင်းစည်းလာနိုင်ကြပြီဖြစ်လို့အတူရောင်ရွေးကောက်ပွဲမျိုးပြုလုပ်ရန်ပင်မဖြစ်နိုင်တော့တဲ့အနေအထားရှိလာနေပြီးစစ်တပ်အတွက်၎င်းတို့အာဏာသိမ်းမှုကိုအထူးမှတ်ပြုလာစေရန်နဲ့ယင်းဒီမြောက်နယ်လူသူများရဲ့ယုံကြည်မှုများပြန်လည်မြင့်တင်နိုင်ရေးမှာတိုးတက်မှုများဖော်ဆောင်နိုင်ဖို့ခဲယဉ်လာနေပြီဖြစ်ပါတယ်။ပြင်းစစ်ကြီးအတွင်းနှစ်ဖက်စလုံးကခင်မီလက်နက်များထုတ်သုံးလာနိုင်၍တိုက်ပွဲများကြောက်မက်ဖွယ်ကောင်းလောက်အောင်ပြင်းထန်လာနိုင်ပြီးဒေသတွင်းလုံခြုံရေးကိုချိမ့်ချောက်လာနိုင်ခြင်းနဲ့အတူမွေးဆွေးဝါးအန္တရာယ်ကြီးမြင့်လာဖို့ရှိနေပါတယ်။စစ်တရားလေကြောင်းနဲ့လက်နက်ကြီးပစ်ကူများပို၍သုံးလာနိုင်တော်လဲတော်လရင်အင်အားစုများဘက်ကလည်းဒရုန်းများတီထွင်အသုံးပြုလာနေ၍အပျက်စီးများပို၍ကြီးမားလာပွဲရှိနေပါတယ်။မြန်မာမှာအလျံပဲထွက်ရှိလာနေတဲ့မူရစ်စည်းဝါးများကြောင့်လက်ရှိအရှိတောင်အာရှဈေးကွက်မှာဈေးနှုန်းများပင်ကျဆင်းလာခဲ့ရပါတယ်။ဇန်နဝါရီ26ရက်နေ့ထုတ်ပြန်တဲ့ကုလသမဂ္ဂကြေညာချက်အရ2022အတွင်းမူရစ်ဈေးထုတ်လုပ်မှုဟာယမန်နှစ်နဲ့နှိုင်းစာရင်33ရာနှုန်းထိမြင့်တက်လာတယ်လို့ဆိုပါတယ်မြမစီးပွားရေးဟာ2021အတွင်း18ရာနှုန်းကျဆင်းသွားတော်လဲ2022တွင်အနည်းငယ်ပြန်၍ဥမော့လာဝယ်ရှိတယ်လို့ခန့်မှန်းမှုများရှိခဲ့ပါတယ်သို့သောနိုင်ငံတွင်းရှိစီးပွားရေးလုပ်ငန်းများဟာအပြည့်အဝပြန်လဲလဲပတ်နိုင်ခြင်းမရှိသေးပါဘူး2021နောက်ဆုံး3လပတ်အတွင်းကမ္ဘာဗန်မှကောက်ယူသောစစ်တမ်းများအရစီးပွားရေးလုပ်ငန်းအနေထားများဟာပရိပခများကြောင့်နှောင့်နှေးရမှုများမရှိတော့တိုးတက်လာခဲ့တယ်လို့ဖြေဆိုမှုများထွက်ပေါ်လာတော့လဲပိတ်ဆို့တန်းခတ်မှုများနိုင်ငံခြားရန်ငွေပြက်လက်နေမှုများနဲ့ကြံ့ငွေတန်ဖိုးကျဆင်းနေမှုများကြောင့်အာဏာမသိမ်းမီအနေထားပြန်ရောက်ဖို့အခွင့်အလမ်းမရှိတဲ့လောက်နေပါနေစေပင်ဖြစ်ပါတယ်လူတူးချင်းစီရဲ့စီးပွားရေးထုတ်လုပ်နိုင်မှုအတိုင်းအတာ per capita GDP ဟာ2019နဲ့နိုင်စာရင်19ရာခိုင်နှုန်းကကျဆင်းနေစေဖြစ်ပါတယ်။အာဆီယံအဖွဲ့ရဲ့တုံ့နှိပ်ဝေလုပ်ရများကြောင့်မြန်မာဟာအဖွဲ့ကြီးရဲ့လွတ်လပ်စွာကုန်သွယ်ခွင့်လုပ်ငန်းပေါင်အတွင်းဝင်ရောက်နိုင်နေစေဖြစ်ပြီးအရှေ့တောင်အာရှနိုင်ငံများရှိကုမ္ပဏီများဖို့နိုင်ငံတွင်းရှိစီးပွားရေးအခွင့်အလမ်းများပေါ်စိတ်ဝင်စားနေစေပင်ဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။